ကျေးဇူးတော်ရှင်ဧကမဟာပဏိတမုဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံပေါ်တွင်16ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူသောဥပယဟံဥပမာဗျကြောင်16ကြောင်ခိုတတ်ပုံသင်္ခါရတရားတော်နာနာကောင်းလျာကိုဟာကံကပြုပြင်ထားတော့အတိတ်ကံကပြုပြင်ထားတော့ကံကပြုပြင်လို့ခန္ဓာကိုယ်မှာဖြစ်နေတာဖြစ်သောကြောင့်မျက်စိနာနာကောင်းလျာကိုဒါတွေဟာဘာပါလိမ့်မလဲဆိုတော့သူများပြုပြင်ထားသောကြောင့်သင်္ခါရတရားလို့ပဲမှတ်လိုက်တာကံသင်္ခါရကပြုပြင်ထားတယ်သဘောကျဘယ်သူကပြုပြင်ထားပါကံသင်္ခါရကပြုပြင်ထားတယ်လို့ခွန်ကြီးတို့ဓမ္မတွေကမှိုက်တော့တို့ဟာကတို့ပိုင်တစ်ခုမှမရှိပါလားကံကသာသူကဖြုတ်လိုက်ရင်လည်းပြုတ်ရတာပဲသူကဖြစ်စေလည်းဖြစ်လိုက်ရတာပဲသဘောကျဒါပြန်ကံသင်္ခါရကပြုပြင်ထားတဲ့မျက်စိနားနာကောင်းလျှာကိုယ်တွေဟာသင်္ခါရတရားပေါ့လေနော်ဘုရားပြုပြင်ထားကြုံလို့မေးလိုက်ရှင်ကံကပြုပြင်ထားဒါဓမ္မတွေခန္ဓာကိုယ်ဒါကအတိတ်ကပြုထားတဲ့ကံပေါ့ဗျာဒါပြန်မျက်စိနားနာကောင်းလျှာကိုယ်တွေကဘုရားပြုပြင်ထားပါကံကပြုပြင်ထားတော့ကံကပြုပြင်တတ်တဲ့တရားပြုပြင်လို့ပေါ်နေတဲ့ခန္ဓာကိုယ်ကြီးကအပြုပြင်မှုကြောင့်ပေါ်နေသောကြောင့်သူများပြုပြင်သလိုဖြစ်ပေါ်နေရသောကြောင့်သင်္ခါရတရားလို့မှတ်ထားပါဒါဖြင့်ဓမ္မတွေမျက်စိနားနာကောင်းလျှာကိုယ်တွေကိုဘာခေါ်ကြမလဲသင်္ခါရတရားလို့မှတ်ထားတာပေါ့ဒီတဲကဓမ္မတွေကစဉ်းစားလိုက်ပါတော့မျက်လုံးကမြင်လောက်အထုတ်ပေးလိုက်ပြန်မြင်လောက်တဲ့ရုပ်ကလေးထည့်ပေးလိုက်ပြန်မြင်ရတာမမြင်သူကထည့်မပေးမမြင်ရတာပဲဒါဖြင့်ဓမ္မတွေခန္ဓာကိုယ်ဓမ္မတွေကပိုင်သလားကံကပိုင်သလားဒါဖြင့်ဓမ္မတွေခန္ဓာကိုယ်ကံကပိုင်နေသောကြောင့်သူများပြည့်ပြင်လို့ပေါ်လာတဲ့ခန္ဓာကိုယ်ဖြစ်နေသောကြောင့်ဒီခန္ဓာကိုယ်ဘာတရားလို့ခေါ်ကြမလဲမတ္ထသင်္ခါရတရားလို့ခွန်ကြီးဓမ္မတွေကမှတ်ထားတယ်ပေါ့နော်ကံသင်္ခါရကပြည့်ပြင်ထားတယ်ဥဒုကအခုနည်းနည်းကြမ်းလာတော့ဓမ္မတွေမှာပူရုပ်တွေဖြစ်နေနော်ပူရုပ်တွေဖြစ်ပြီးကာလဥရုနဲ့ပတ်သက်ပြီးကာလစိတ်မချမ်းသာတဲ့ဒေါသစိတ်တွေလည်းပေါ်ကြဓမ္မတွေစဉ်းစားကြည့်တာကိုဒေါသနာဖြစ်တဲ့တချို့သောရုပ်တွေကလည်းဥဒုကပြုပြင်ထားတာပါလားတချို့သောစိတ်တွေကလည်းဥရုကြောင့်ပဲဖောက်ပြန်လာတဲ့စိတ်တွေပါလားလို့ဆိုရင်လည်းလွယ်ပါဒါဖြင့်ဓမ္မတွေခန္ဓာကိုယ်ထဲမှာလည်းတချို့ရုပ်တွေလည်းတချို့စိတ်တွေလည်းဥရုကပြုပြင်ထားတော့တယ်ဆိုရင်ក៏လွယ်ပါဒါဖြင့်အဲဒီတချို့ရုပ်တချို့စိတ်ကိုလည်းသင်္ခါရတရားလို့ပဲနာမည်ပေးလိုက်တယ်တချို့ကြတဲ့ဓမ္မတွေစားကောင်းလို့ဝါဖြိုးလာတယ်မျိုးလုံးတွေဘာတွေကြီးလာတယ်ဆံမင်းတွေဘာတွေသန်းလာတယ်ဆိုတာក៏မရှိဘူးလားရှိပါဘူးဒါကြတော့ဓမ္မတွေစားတော့လိုက်တဲ့ဆံမင်းခဲပွဲဘောရှင်ကပြုပြင်လိုက်တာအာဟာရသင်္ခါရကပြုပြင်လိုက်တာနဲ့ဓမ္မတွေခန္ဓာကိုယ်ဟာအသားရည်တွေဆူပြေလာတယ်ဝါဖြိုးလာတယ်လက်ဆက်လာတယ်ဆံမင်းတွေဘာတွေကောင်းလာတယ်သွားတွေဘာတွေရင်ကျက်ပြီးဒီကလာလာတယ်ဆိုတာတွေလည်းအာဟာရသင်္ခါရကလည်းပြုပြင်တချို့ဓမ္မတွေအလုံးပါပဲစိတ်ကောင်းတဲ့ရုပ်ကလေးတွေများရှင်လို့ကြည်လို့မရှိကြဘူးရှိပါဘူးအဲ့ဒါတွေကြတယ်စိတ်သင်္ခါရကပြုပြင်ထားတယ်ဒါပြန်သင်္ခါရက၄မျိုးပြုပြင်ရတဲ့ခန္ဓာပြုပြင်ခံရတဲ့ခန္ဓာကိုယ်ကြီးကခန္ဓာ၅ပါးပေါ့ဗျာခန္ဓာ၅ပါးကဘာပါလိမ့်ဓမ္မတို့သင်္ခါရခန္ဓာကိုပြုပြင်လို့ပေါ်နေပြုပြင်တဲ့တရားကံစိတ်ဥရုအာဟာရပေါ့ဗျာရင်းမကြပြုပြင်တဲ့တရားကပြုပြင်လို့ပေါ်လာတာကခန္ဓာ၅ပါးကိုဘာတရားလို့ခေါ်ကြမလဲရိပ်မိပြီဥက္ကမောကြီးမှန်ပါပါရိပ်မိပြီဓမ္မတို့ဥစ္စာရင်လည်းရိပ်မိပြီလားခင်ဗျားတို့ခန္ဓာ၅ပါးကြီးဟာသင်္ခါရခန္ဓာလို့မှတ်လိုက်စမ်းပါခန္ဓာ၅ပါးကြီးဘာမှတ်ကြမလဲသင်္ခါရခန္ဓာဆိုတာဓမ္မတွေယနေ့သောစီစီပဲရှင်းတာပါတဲ့အကြောင်း၄ပါးကပြုပြင်လို့ပေါ်လာတဲ့ခန္ဓာ၅ပါးရှင်းမလားရှင်းပါပြီအကြောင်းကဘယ်နှပါးပါလဲ၄ပါးကံစိတ်ဥဒုအာဟာရမှန်ပါပါဒါဖြင့်ဓမ္မတွေခန္ဓာပုဂ္ဂိုလ်မှာ
ကြီးပွားအောင်လုပ်တာလဲဒီလေးပါဆောက်ရအောင်လုပ်တာလဲဒီလေးပါဒါဖြင့်တရားဓမ္မတွေခန္ဓာကိုယ်ကကံစိတ်ဥဟာရတို့ဤစီမံတယ်လို့ခံနေရတဲ့ခန္ဓာ၅ပါးဆိုရင်လွယ်ပါမလွယ်ပါဘူးဒါဖြင့်ဒကာဓမ္မတွေခန္ဓာ၅ပါးသူများပြုပြင်တယ်လို့ခံနေရသောကြောင့်ကိုယ်ပိုင်ကိုယ်ဆိုင်ဒီထဲမှာမပါဘူးလို့မှတ်ထားခန္ဓာ၅ပါးထဲမှာကိုယ်ပိုင်ကိုယ်ဆိုင်မပါဘူးလို့ဆုံးဖြတ်ချက်ချတယ်ကိုယ်ပိုင်ကိုယ်ဆိုင်မပါဘူးဘာလို့ဒကာဓမ္မတွေကဒါရဲတင်းတင်းကြီးပြောရဲပါလိမ့်မလဲလို့မေးတော့ဒီလိုဟိုအကြောင်းလေးပါသိထားတယ်ဖေ။ကံကပြပြင်လို့ဒီထဲမှာတချို့ယုံနာပေါ်နေတယ်။စိတ်ကပြပြင်လို့တချို့ယုံနာဥဒုကပြပြင်လို့ယုံနာတွေပေါ်အာဟာရကပြပြင်လို့တချို့ယုံနာတွေပေါ်ဒါဖြင့်ခန္ဓာ၅ပါးဒကာဓမ္မတို့ကိုယ်ပိုင်ကိုယ်ဆိုင်ပါကြရဲ့မှန်ပါဘူး။ဒါရင်သူတို့အပေါ်မှာဘ누구ကချုပ်ချယ်ပြီးဒီကလာဖြစ်စီပြက်စီဆိုတာစီမံနေပါလိမ့်မလဲဆိုတော့စီမံနဲ့အရှင်သခင်၄ယောက်ပေါ်ရောပေါ့မှန်ပါဘူးဘယ်သူပါလိမ့်မလဲကံစိတ်ဥဒုအာဟာရတရားဓမ္မတွေခန္ဓာကိုယ်ကံသင်္ခါရခန္ဓာကိုယ်ဆိုရရိပ်မိသွားသူများပြပြန်လို့ပေါ်လာတာကိုယ်တော်နဲ့ပြန်ဘာမှမတတ်နိုင်ကိုယ်တော်ဒီထက်ပါသေးလားမှန်ပါဘူးကံကပြပြန်တဲ့သဘောတွေစုနေတာဥဒုကပြပြန်တဲ့သဘောတွေအာဟာရကပြုပြင်လို့စုနေတာသဘောကျလားဥဒုကပြုပြင်လို့အဲ့ဒီစုနေတဲ့ဥစ္စာ၅ပါးဒီ၅ပါးဒီခန္ဓာ၅ပါးလို့လည်းခေါ်နိုင်တယ်သင်္ခါရတရားလို့လည်းခေါ်နိုင်ပါခန္ဓာ၅ပါးလို့လည်းခေါ်နိုင်ပါသင်္ခါရတရားလို့ခေါ်နိုင်ပါကောင်းပြီတရားဓမ္မတွေမှာတူတူပြောကြတယ်ဆိုတော့တရားဓမ္မတွေခန္ဓာကိုယ်မှာကြားလေးချောင်းထောက်နေရမှန်ပါပါဘုရားမောဘယ်နှချောင်းထောက်ကြားလေးချောင်းကံကြားဥရုကြားအာဟာရကြားစိတ်ကြားဆိုကြားလေးချောင်းထောက်နေတယ်အိမ်နဲ့အတူတူပဲမှန်ပါပါတရားဓမ္မတွေခန္ဓာအိမ်ဟာဒါခန္ဓာအိမ်ပေါ့ဗျာခန္ဓာ၅ပါးကြားဘယ်နှချောင်းထောက်နေရပါလိမ့်၄ချောင်းထောက်ပြီးဒီကလာနေကြတော့တစ်ချောင်းများပြုတ်လိုက်ရင်ဒီခန္ဓာပိုင်းမင်းလဲလဲပါဗျာ၄ချောင်းလုံးပြုတ်လဲမှာလဲပါတစ်ချောင်းနဲ့ပြုတ်လဲပါဘယ်နဲ့ကြောင့်လဲပါလိမ့်မလို့လို့မေးလိုက်ရင်တရားဓမ္မတွေဖြေတတ်ပလားဘယ်လိုဖြေကြပါသင်္ခါရခန္ဓာတရားသူများမှီနေရတာရှင်းပြဘုရုမှီနေရပါလိမ့်မယ်ကံစေဥရဝါဒကိုမှီနေရတဲ့ခန္ဓာ၅ပါးဆိုတာသိကြပါလားသိကြပါဘူးကောင်းပြီဒါဖြင့်ဒီတဲ့ကိုယ်ပိုင်ကိုယ်ဆိုင်ကဖြင့်မပါပါဘူးမပါပါဘူးဒါဖြင့်သူ့ကိုဒကာဓမ္မတွေကအနတ္တတရားလို့ဆိုကြဆိုတော့ဘယ်လိုဆိုကြပါကိုယ်ပိုင်ကိုယ်ဆိုင်ဆိုတော့မပါလို့ကိုယ်နဲ့ဆိုင်တာကိုယ်ပိုင်တာမပါသောကြောင့်ခန္ဓာ၅ပါးကိုအနတ္တတရားလို့မှတ်လိုက်ကြပေါ့ခန္ဓာ၅ပါးဘယ်လိုမှတ်ကြတရားဓမ္မတွေသိသွားပြီတဲ့အနတ္တလို့ဆိုတာသိသွားပြီဘာကြောင့်လဲဆိုတော့ကိုယ်ပိုင်ကိုယ်ဆိုင်ဒီထဲမပါဘူးပိုင်နဲ့ဆိုင်တယ်ဆိုလို့ရှိရင်လည်းကံကြားကဖြုတ်လိုက်ရင်ခင်ဗျားတို့ဘယ်မင်းလဲတာလဲတော့မကြွားကြနဲ့လို့သတိပေးလိုက်ခင်ဗျားတို့ကိုခင်ဗျားတို့ဘိုင်းခန္ဓာ၅ပါးထဲမှာတစ်ခုမှမပါဘူးအခုတရားနာနေကြတဲ့ခန္ဓာ၅ပါးမဟုတ်လားအဲ့ဒါသင်္ခါရတရားသူများပြုပြင်လို့ပေါ်နေတဲ့ခန္ဓာ၅ပါးသင်္ခါရတရားကိုယ်ပိုင်ကိုယ်ဆိုင်ဒီထဲပါတယ်မပါတော့ဒီတရားကိုဝိပဿနာရှုကျင်တော့ကိုဘာတရားလို့အထိမ့်မှထားမလို့သင်္ခါရတရားတနည်းအနတ္တတရားလို့ဒီလိုထားလိုက်ရင်တော့မှန်တယ်ဆိုတာကိုသဘောကျသူဟုတ်တယ်မဟုတ်တယ်တကယ်သိတော့ကိုမြတ်ရှိတို့ကစဉ်းစားလိုက်ဒီကကံတစ်ခုဖြုတ်လိုက်ရင်ဒီကအကုန်ပြုတ်စိတ်တစ်ခုပြုတ်လိုက်ရင်အာဟာရတစ်ခုမစားတော့ဘူးဆိုရင်ဥဒုကတကယ်လောင်ကျွန်းပလိုက်မယ်ဆိုရင်ကဲဥဒုကလည်းပုံမှုအေးမှုမပေးတော့ဘူးဆိုလိုက်ရှင်ကောဒါဖြင့်ခင်ဗျားတို့အခုထိုင်းနေတဲ့ဒကာဓမ္မတို့သမုတ်ထားတဲ့ခန္ဓာ၅ပါးသင်္ခါရတရားပေါ့ဗျာသူများပြပြန်လို့ပေါ့သူများဆိုတာကသိပလားကံစေဥဒုဟာရရှင်းကြပါကံစေဥဒုဟာရတွေကိုသူများကပြပြန်ထားလို့ခင်ဗျားတို့ခန္ဓာ၅ပါးကြီးဟာခိတ္တတည်တတ်တယ်လို့ဆိုလိုက်တာပေါ့ဗျာ
ဟိုရတယ်ဘယ်လိုပါလဲခိတ္တခိတ္တပဲနော်ဒါပြန်သင်္ခါရတရားဟုတွေ့အခုကစမှတ်ထားပါတဲ့တရားဓမ္မတို့ခိတ္တကြီးပဲခဏပေါ်လိုက်ခဏပြောက်လိုက်ခဏပေါ်လိုက်ခဏပြောက်လိုက်ပေါ်တာလည်းတရားဓမ္မတွေနဲ့မဆိုင်ဘူးပြောက်တာလည်းမဆိုင်ပါဘူးအဲ့ဒါတွေသိထားတယ်မှာဩသင်္ခါရတရားခိုင်မြဲမှုမရှိပါလားသဘောကျသင်္ခါရတရားသင်္ခါရတရားဟာခိုင်မြဲမှုမရှိဘူးဆိုတော့ခိုင်မြဲမယ်ဆိုလို့ရှိရင်ဖြင့်ဥက္ကမောမသာဖို့เสียတယောက်မှမပါဘူးမှန်ပါပါဆဲကုเสียလဲမှန်ပါပါတယောက်မှသမင်းကျွေးเสียလဲမှန်ပါပါအဝတ်လဲเสียလဲမှန်ပါပါရက်ခတ်ပေးเสียလဲမှန်ပါပါဘာမှပြည့်ပြင်ဖို့မလိုတော့ဘူးမလိုပါဘူးအခုတော့ဒကာဓမ္မတွေကကိုယ်ပိုင်ကိုယ်ဆိုင်ဆိုတော့တခုမှမပါတော့ဘူးတော်ရကြမသာဖြစ်လိုက်လို့ကံကလှုပ်လိုက်တယ်မသာဖြစ်လိုက်ရတာမှန်ပါပါကံကမသာဖြစ်လိုက်တော့ဆိုလို့ရှိရင်မသာဖြစ်လိုက်ရတာပဲဥဒုကမသာဖြစ်လိုက်ပါဆိုတော့မသာဖြစ်တယ်အာဟာရကမသာဖြစ်လိုက်ပါမသာဖြစ်တယ်စိတ်ကမသာဖြစ်လိုက်ပါဟာဥက္ကမောင်ဘယ်ဟာကကိုးစားရအထာရရှိသေးတုံးမရှိပါဘူးအာရုံဓမ္မတွေခန္ဓာ၅ပါးဘယ်အများအကိုးကြအောင်သဘောပါသွားတာဘယ်နဲ့ကြောင့်ဒီသင်္ခါရတရားကိုအာမကိုးလောက်ပါလိမ့်မလို့မေးလို့ရှိရင်ဖြင့်သူများပြုပြင်ထားတာဗျာသူများစီမံတယ်လို့ခံယုံပေါ့ဘယ်လိုဆုံးဖြတ်ချသူများပြုပြင်ဒါဖြင့်ခင်ဗျားတို့ကဒီကန္နာကိုကြီးကိုငှားထိန်ပြီးငှားကြောင်းနေကြတာကိုမှန်ပါပါဘယ်လိုဆိုကြပါငှားထိန်ငှားကြောင်းငါးကြောင်းရတယ်နွားကြောင်းသားပမာပေါ့ဗျာမှန်ပါပါငါးကြောင်းရတယ်စိတ်ကြောင်းသားသိုးကြောင်းသားပမာဆိုရင်ဖြင့်ဥက္ကမောင်လွယ်ပါလွယ်ပါအဲ့ဒီအငှားကနေပြီးငါးများပါမှလို့တော့ကြွားလုံးများထုတ်လိုက်ပြီမှန်ပါပါဘုရားတို့အပြောတွေကလေမှန်ပါပါတို့အငှားမဟုတ်လားမှန်ပါပါငါးနေပြီးငါ့ဘာသင်လို့တုံးဆိုတော့ငါးကကိုယ်ပိုင်လုပ်ပြီးကြွားလိုက်ကြွားပါလွယ်လိုက်တဲ့ဖြစ်ချင်းမှမပြောပါနဲ့မှန်ပါပါတက်တက်စင်လို့ပဲဆိုရင်ဥပါရင်ကျေနပ်ဗလားတက်တက်စင်လွဲတယ်ဆိုတာကသေချာသဘောပါကြပါပါခင်ဗျားတို့ကသူကရိုက်မဲ့ကြံကရှိသေးတယ်ကံကဖြုတ်လိုက်ရင်ဒီနေရာနဲ့မဲလဲငါဘာမှတော့လို့ပြောမဲ့ကြံကရှိပြောခွင့်ကိုမပေးဘူးကွာမင်းတဲ့ကြွားလုံးထုတ်တယ်လို့ကံကမထောက်ပံ့တော့ဘူးကွာဆိုလို့ရှိရင်ပြင်ဗမဲလဲတာပဲစိတ်ကမထောက်ပံ့ရင်လဲဥဒုဝါဒကမထောက်ပံ့ရင်လဲမောင်သိမကြွားနဲ့နော်သိမကြွားနဲ့နောက်ကတရားဓမ္မတွေကကြွားခြင်းကြသေးလားဘုရားခင်ဗျားတို့ကဒီမှာမကြွားဘူးအိမ်ကြွားတယ်အိမ်ကြတော့ကြွားတယ်ခင်ဗျားတို့ကတော်တော့ကိုအိမ်ကြတော့ယူဝက်ထားငါရှိလို့ပြောင်းနေတာငါမရှိနေတော့အိမ်လားဆိုတာကတော်တော်ကြွားခြင်းတယ်ခင်ဗျားတို့ကဟမ်ဒီလောက်တဲ့လူကသာမိုက်ကိုတယ်လို့ဆိုရင်လည်းမလွဲပါဘူးလွဲပါဘူးဘယ်နဲ့ကြောင့်လဲဆိုတော့ငါရှိတော့နေတဲ့လူချင်းတူသူချင်းများဝင်နေထွက်တဲ့လူတွေများပြီးဒီကနေ့လို့အကြောင်းရင်းနဲ့ငါမရှိသေးလိမ့်မယ်အမလေးကြွားလုံးများထုံနေတဲ့သူ့ကိုယ်ကလေးငါလည်းငါလည်းမပါဘူးပါရလားပါပါကံရှိသူဟာရမလောက်ထားတဲ့ယုံနာမဲ့ပါတယ်အဲ့ဒါငါလုပ်ပြီးများသူကနေပြီးအိမ်မှာကောင်းတကြီးလုပ်ပြီးဦးစီးကောင်းဆောင်လုပ်ပြီးဒီကလာဥပါရင်ကြွားလုံးများထုံနေလိုက်သေးတယ်ယုံစရာမှပါရလားပါပါဗျာသို့တော့ဘယ်နဲ့ကြောင့်ဒီကြွားလုံးတစ်ခါပေါ်လာပါလိမ့်မလို့ဆိုတော့အိုးအယူထတဲ့အခါရင်းပြီဘယ်အခါပါလဲအယူထဒိဋ္ဌိအယူထတဲ့ငါထင်ပြီးတော့ခန္ဓာ၅ပါးငါတဲ့ယုံနာ၅ပါးကိုငါထင်ပြီးအယူထလာတဲ့အခါကျဥက္ကမောင်ကြီးကြွားလာတာပဲမှန်ပါဗျာဘယ်ချိန်ကြွားပါလိမ့်ဒိဋ္ဌိအယူထတဲ့ဒါကြောင့်ဒိဋ္ဌုံမတ္တကလို့ဆိုလိုက်တယ်ဘုရားကဒိဋ္ဌုံမတ္တကဆိုတာဒိဋ္ဌိကဒိဋ္ဌိဥမတ္တကယူဒိဋ္ဌိယူထားတဲ့အခါကြွားရကွာရှင်းမလားဘယ်ချိန်များကြွားကြပါလဲဥဝါကြီးတွေတခါတလားအိမ်မှာထားပြီးဆူတဲ့အချိန်ကြလို့ရှင်အဲ့ဒါဘေးကသူတော်ကောင်းကကြည့်မယ်ညမညာရှိတဲ့ဘုရားကြည့်မယ်ဆိုအရွယ်နဲ့မလဲယူရမဟာဆိုရပါလေဆိုရမှာပဲဒကာဓမ္မရေးမိဗလားအရွယ်နဲ့မလိုက်ဘာဖြစ်ပြန်တော့အယူထားတယ်လို့ဆိုရမှာအဲ့ဒါညံပါတဲ့လူမှညံပါတဲ့လူမှသိတာညံပါတဲ့လူကတော့ဖြင့်သူယူထားနေတာထားတယ်နဲ့သူအိမ်ကလူတွေကအလကလူတွေဖြစ်နေတာ
ညံပါတဲ့လူချင်းကြတော့ဒီတိုင်းမတော်ဘူးလားညံမတဲ့သူတို့သားသမီးတွေကလည်းအုပ်ချုပ်ရတော့ခဲ့တဲ့အဲ့ဒါဒီဖွားကြီးဒီဖိုးကြီးရဲ့စူးပင်မှာပဲညံပါတဲ့လူတွေကြတယ်လေခொနဲ့ဥပဒနာညာဥသိနေတဲ့ပုဂ္ဂိုလ်ကြတော့ဥက္ကမောင်ရေဘုရုစုစရာကွက်ပါသေးကိုယ်ကိုလို့ဆိုစရာပါရလားကိုယ်ကိုလို့ဆိုစရာပါတော့သူများလို့ကိုဆိုစရာရှိသေးရဲ့အဲဒီလိုသိထားတဲ့အခါကျတော့မှဩသင်္ခါရဆိုတာအနတ္တတရားကြီးကိုကိုယ်တိုင်ဒီထဲမပါပါဘူးဒါကြီးကိုလို့ပြီးဒီကရကြွားလုံးများထုတ်ပြီးဒီကရနေတဲ့အခါကျဒိဋ္ဌိယူထားတာကိုဒါကြတဲ့ခန္ဓာ၅ပါးမသိတဲ့အခါကျတော့ခန္ဓာ၅ပါးကိုမှပြန်တွေးလုံးလေးမှမပေါ်တဲ့အခါကျတော့မောဟကပါလာတာအဲ့ဒီကျတော့မောဟမတ္တကဆိုပြီးကာလလာထန်တာပဲဒါရင်ဒိဋ္ဌုမတ္တကဆိုတဲ့အယူတစ်မျိုးမောဟမတ္တကဆိုတဲ့သဘောကျလားအဲ့ဒီကဲတဲ့ဒကာဓမ္မတွေဟာတဲ့အခုကိုယ်သင်္ခါရတရားလို့မသိသေးရင်ဒီယူမပြောက်ဘူးရှင်းမလားဒီမှာကျိုးဆွဲလုပ်နေရတာခေါင်းဆောင်လုပ်နေရတာကိုတချို့ဒကာဓမ္မတွေကပြုံးမြန်နေလိုက်သေးတယ်ဟာသူကအယူပြုံးကိုဒီကမှဘာပြုံးနေလဲယူပြုံးပါဗျာယူပြုံးတော့ကိုဒကာဓမ္မတို့သူသေချာကြည့်တော့ဒီထဲမှာသံမင်းလေးတွေပင်သူဟာပါရလားမပါပါဘူးအားလေးတစ်ခုပေါ့မပါပါဘူးအတန်လေးတစ်ခုပေါ့မပါပါဘူးခဲအကြောင်းလေးပါးကပြုပြင်ထားတာအဲ့ဒီတွေကနေပြီးကြွားလုံးထုတ်တဲ့ခါကြလို့ရှင်ဒကာဓမ္မတို့သင်္ခါရတရားလည်းမသိမှန်ပါပါဒါသင်္ခါရတရားဆိုတာခိုင်မြဲတာမဟုတ်ဘူးအနတ္တလည်း तू မသိတဲ့ခါကြလို့ရှင်ဖြင့်အတ္တဒိဋ္ဌိယူလိုက်ခြင်းကြောင့်ဒိဋ္ဌုမတ္တကလို့ဆိုလိုက်သဘောကျဒုက္ခနာ၅ပါးကိုခန္ဓာ၅ပါးရဲ့လို့မသိသောကြောင့်လည်းမောဟမတ္တကအဝိဇ္ဇာတိဟူသောမောဟအယူထားတာရိပ်မိဗလားအဲ့ဒါကလူကြီးနဲ့လူငယ်ဘယ်ဟာများသလုံးလို့မေးလို့ရှိရင်ဖြင့်စိုးရင်ကြောင်းကြများတဲ့လူမှာဒီဥစ္စာများများလာတာမှန်ပါပါဆိုရင်ကြောင်းကြများတဲ့လူမှာများပါပါဒိဋ္ဌိယူအဝိဇ္ဇာယူဒါတွေလာတာပဲအဲ့တော့လူကြီးမှလူငယ်ဘယ်ဟာမှအလားများတယ်ဆိုတာသဘောကျဘယ်သူမှများဩဒါဖြင့်ဒကာဓမ္မတို့အမှန်တန်ကြောက်เสียကောင်းပါလားကောင်းပါပါအမှန်တန်ကြောက်เสียကောင်းတဲ့ဒကာဓမ္မတို့ဒီအိမ်မှာခေါင်းဆောင်လုပ်ရတာကြောက်เสียကောင်းဆုံးပဲအိမ်တိမ်မှာခေါင်းဆောင်လုပ်ပြီဆိုမှပြန်အတ္တဒိဋ္ဌိကလည်းပါလာရပါသေးဘူးလားမောဟမတ္တကဆိုတဲ့မသိယူရအောင်ဟာကမောင်ရေဒါကသေသေးချာချာကြည့်မှကိုယူထတာကိုသိတာသေသေးချာချာမတွေးဆလို့ရှိရင်ကိုယူထတာကိုဒကာဝသိကိုမသိဘူးမသိပါဘူးအခုတော့ယူလည်းများထားမယ်လေအိမ်ကြဘုရုပြောလိုက်မှာဘုရုဆိုလိုက်မှာဘုရုတော်ပြန်မပြောမပြီးလို့ရိုက်ဥမှာပဲမျက်စောင်းထိုးဥမှာပဲတော်တော့ကိုနာနာကြီးပြောလိုက်ဥမှာပဲဆိုလို့ရှိရင်ဖြင့်ဒီကတည်းကတွေးသွားကြပါငါအိမ်ရောက်ရင်ယူထားတော့မှာပဲဆိုတဲ့ဥစ္စာမှန်ပါပါတွေးရမယ်ရိပ်ပြီကလားအဲ့ဒါကလူငယ်နဲ့လူကြီးဘယ်မှာပိုသရုံးလူကြီးပါရိပ်မိပြီနော်လူကြီးရတယ်ဘယ်လိုလူကြီးတုံးလို့မေးလို့ရှိရင်ဖြင့်တဲ့ဒိဋ္ဌိများတဲ့လူကြီးအဝိဇ္ဇာများတဲ့လူကြီးဒီပုဂ္ဂိုလ်မှများတယ်လို့ဥပါဒံဆုံးဖြတ်ချက်ချာဒိဋ္ဌိများအဝိဇ္ဇာများတော့သူဒီမှာဘယ်လိုနေလေးရှိတုံးဆိုတော့ခေါင်းဆောင်လုပ်ခြင်းလေးရှိတယ်မှန်ပါဗျာသူကရိပ်မိမှန်ပါဗျာကဲဒါဖြင့်သင်္ခါရတရားသိကြပါလားတကားကောင်းပြီဒါသင်္ခါရတရားဆိုတာဖြင့်ခမည်းတော်ခန္ဓာ၅ပါးပဲဆိုတာပေါ်ကြပေါ်ပါဘူးဒါဖြင့်ဒီသင်္ခါရ၅ပါးမှာကြားပါနဲ့ချောင်း၆ခုထောက်ပြီးနေရပါလိမ့်ဒါဖြင့်၄ချောင်းထောက်ပြီးဒီကရတော့ကြွားလုံးထုတ်လို့မတော်ဘူးကိုယ့်အကိုသွားနိုင်တယ်ကိုယ့်အကိုပြောနိုင်တယ်ကိုယ့်အကိုဆိုနိုင်တယ်ကိုယ့်အကိုစားနိုင်တယ်ဆိုလို့ရှိရင်တော့ခမည်းတော်ကြွားချင်လို့ကြွားကြတာပေါ့ကြား၄ချောင်းထောက်ပြီးနေရတဲ့ခန္ဓာ၅ပါးကဥက္ကမောကြီးကြွားလုံးထုတ်ရင်တော့မှားလိမ့်မယ်မှန်ပါပါဟုတ်ဘူးလားမှန်ပါပါကြားလေးကြောင့်ထောက်ရတယ်ဆိုတော့ဂျိုင်းတော့ကြီးတစ်ခုတစ်ခုမှာနှစ်ခုမပါဘူးလားမှန်ပါပါဘယ်ဘက်ကလည်းကွာနှစ်ခုခြေထောက်နှစ်ခုနဲ့ပဲနော်ဘယ်ဘက်ကလည်းဒီဘုတ်ကွာနေပြီကလည်းမင်းတို့ငါပြေးလိုက်ပြီးရရမလားဆိုလို့ရှိရင်ဥက္ကမောယုံမလားမယုံပါဘူးဘာဖြစ်လို့တော့ကြားတယ်ရှိမိဗလားမင်းတို့ငါလိုက်ရရမလားမင်းတို့ရေရဲလိုက်မင်းတို့ရေရဲပြေးတယ်ငါလိုက်နိုင်တယ်လို့ဆိုတော့ယုံရမလားမယုံပါဘူးဘာဖြစ်လို့တော့သူကြည့်ဒီအဲ့ဒီကျွတ်တို့ဗန်ချောင်းထောက်တာဒီ
ဒါဖြင့်ကျွတ်တို့ကြွားသေးလေဟိုကျိုင်းတော့သမားနဲ့ဘာထူးမှာလဲထူးပါဘူးရိပ်မိဗလားအဲ့ဒါအိမ်ကြလို့ရှင်ကျိုင်းတော့သမားတွေ့လို့ရှိရင်ဖြင့်အဲ့ဒါခင်ဗျားတို့ကလည်းစဉ်းစားကြပြီတော့ဩတို့လည်းကြားလေးချောင်းထောက်နေရတာပဲသူလည်းထောက်လေးချောင်းထောက်ပြီးသွားရတာပဲသူလည်းလူချင်းမမီလို့သူကတောင်းတော်ကောင်ရမ်းတော်ကောင်စားရတယ်ဆိုတာဥက္ကမောင်ရိပ်မိသူများမိပြီးတမိုးရပါဗျာကျုပ်မှာတော့မြင်တဲ့တိုင်းပဲကျော်ပြီးဒီကလာအောက်ကလည်းဒုစရအောက်ကဖြတ်လို့ဟမ်လက်မောင်းတွေဗါရဲရံပါဦးကျန်းတော့တင်ပါပြီးဒီကလာနေတာအဲ့ဒါတွေကသူလူချင်းမေးချောင်းသူသက်သေလိုက်ခံတာမနေဘူးလားနေပါဘူးကျုပ်စွမ်းရည်သတ္တိပြန်မရှိပါဘူးသူတော်ပေးမှကျွေးမှပဲဝါရမယ်ပုဂ္ဂိုလ်သူတယောက်ဖြစ်ပါတယ်လို့သူဖော်ပြောတဲ့အဓိပ္ပာယ်ရောက်ပါဘူးဒီမှာလည်းဓမ္မတော့ခမည်းတော်စွမ်းရည်သတ္တိတော့ဘာမှမရှိဘူးကံစေဝရုအာရာတိသောကြားလေးเจ้าဤစွမ်းရည်သတ္တိနဲ့ခမည်းတော်ခိတ္တနေကြတာပဲတပည့်ကြခေါင်းကကျိုင်းတော်သမားတစ်ချောင်းနဲ့ဖြောက်ကြည့်မယ်ဆိုတစ်ချောင်းနဲ့တစ်ဖက်ကတစ်ခုသာဖြုတ်လိုက်ဥဝါရတော်တော်အသွားနှေးပြီနှစ်ခုဖြုတ်လိုက်ရင်တော့လမ်းသွားကုန်မသွားနိုင်ဘူးလဲရတာပဲဒီမှာခမည်းတော်ကဘုပုဂ္ဂိုလ်ကတော်တဲ့ခမည်းတော်ကတစ်ချောင်းပြုတ်ရင်ကိုပြုတ်ဥက္ကမောဘုပုဂ္ဂိုလ်ကဂျိုင်းတော့တစ်ခုဖြုတ်လိုက်မှတစ်ခုကြံတော့တစ်ဖက်တည်းနဲ့လွှဲသွားသေးတယ်ခမည်းတော်ကဒီလိုကိုလွှဲသွားလို့မဖြစ်ကံဖြုတ်လည်းပြုတ်တာပဲစိတ်ဖြုတ်လည်းဥရုဖြုတ်လည်းအာရပြုတ်လည်းခင်ဗျားတို့ကတစ်ချောင်းဖြုတ်ကိုမခံနိုင်ဘူးရှင်းမလားရှင်းပါပြီဒါဖြင့်ခင်ဗျားတို့ခန္ဓာကိုယ်သူများပြပြင်ထားတဲ့သင်္ခါရခန္ဓာကိုယ်ဝါမပိုင်တဲ့အနတ္တခန္ဓာဆိုရင်တော့လွဲလားမလွဲပါဘူးကောင်းပြီဒါဖြင့်ဒကာဓမ္မတွေဒီသင်္ခါရခန္ဓာကိုယ်ကြီးဖြင့်ဒီနေ့ရှင်းရှင်းလင်းလင်းသိပါပြီသိသွားကြလားသိပါပါဒါဖြင့်ဒကာရမတော့ကိုယ်စွမ်းရည်လားနောက်အကြောင်းကြီးစွမ်းရည်လားအခုနေနိုင်ကြတယ်နောက်အကြောင်းကြီးစွမ်းရည်တတ္တိနော်နောက်အကြောင်းကြီးစွမ်းရည်တတ္တိဒကာရမတို့တဲ့ဒီခန္ဓာ၅ပါးနောက်အကြောင်းကြီးစွမ်းရည်တတ္တိနဲ့ခင်ဗျားတို့ပြုံးနိုင်တယ်လားသူတို့စွမ်းရည်တတ္တိရဲနိုင်တယ်လားသူတို့စွမ်းရည်တတ္တိလက်ကလေးနဲ့ထမင်းယူစားနိုင်တာရောကန်းကြောင့်ဖြစ်တဲ့ဝါရဒကလေးကသူကလှုပ်ပေးလိုက်ပြန်တော့ဥက္ကမောရေသမင်းလေးပါဇတ်ထဲရအောင်သွန်းနိုင်ကြတာပေါ့ဗျာကန်းကြောင့်ဖြစ်တဲ့ကမ္မဇဝါယောကန်းကြောင့်ဖြစ်တဲ့ဝါယောကံကူညီမပေးပါဘူးစိတ်ကြောင့်ဖြစ်တဲ့ဝါယောကလည်းစိတ်ကူညီမပေးတော့ပါဘူးဆိုလို့ရှိရင်ဖြင့်ဒီသမင်းပွဲသမင်းရှိတဲ့နေရာလက်ကိုလှမ်းလို့မရဘူးရပါဘူးဒါဖြင့်ဒကာဓမ္မတို့ကိုယ်ပိုင်ကိုယ်ဆိုင်ခန္ဓာကိုယ်ထဲမှာဘယ်ရှိကြဘာမှမရှိဘူးဆိုတာကောင်းကောင်းရိပ်မိဒါဖြင့်ဒါသင်္ခါရတရားဟာအနတ္တတရားဟောတာပါသင်္ခါရတရားလို့သာဆိုလိုက်တယ်စင်စစ်တော့ခင်ဗျားတို့ညာထဲမှာဘယ်မှမပိုင်ပါလားဆိုတဲ့အနတ္တရောက်လာရှင်းမလားသို့တော့ခင်ဗျားတို့ကအနတ္တရဲ့လည်းမသိတော့ဘူးသင်္ခါရတရားလို့လည်းမသိသင်္ခါရတရားဟာခိုင်မြဲတဲ့အနတ္တခိုင်မြဲတဲ့သဘောမရှိပါဘူးဆိုတာလည်းမသိတော့ဘူးတဲ့ဒကာဓမ္မတွေဟာကြွားလိုက်မောလိုက်ပြောလိုက်ဆိုလိုက်မှန်တက်လိုက်တဏှာနဲ့ခင်းလိုက်မာနနဲ့ထောင်လိုက်ဟင်ဒိဋ္ဌိနဲ့ငါ့ကိုငါထင်လိုက်ဆိုတာဒီသင်္ခါရတရားမသိတဲ့ဖြစ်ထွေဟာတဏှာမာနဒိဋ္ဌိတိုးလာတယ်လို့သူကရင်လို့ခမောင်တို့မှတ်လိုက်စမ်းမှန်ပါပါသင်္ခါရတရားမသိလိုက်တာတဲ့တဏှာမာနဒိဋ္ဌိကတခါတည်းဒီခန္ဓာကိုယ်ပေါ်မှာခင်းလိုက်တဲ့တဏှာလည်းလာလိုက်တာပဲဒီခန္ဓာကိုယ်ကြီးကငါသွားနိုင်သေးတယ်ကွာမင်းတို့လည်းအကြမခံနိုင်သေးဘူးဆိုပြီးမာနရောလာပါဘူးငါယုံငါချီနိုင်သေးတယ်ဆိုတဲ့ဒိဋ္ဌိကလာပါဘူးအမှန်တည်းတဲလာချက်ကောင်းပါလားကောင်းပါဘူးဒကာဓမ္မတို့ဒါဘာမသိလို့ပါလိမ့်မလို့ဒါကြောင့်ယနေ့သင်္ခါရတရားကိုပိုင်ပိုင်ပြောနေတယ်ဆိုတာဒကာဓမ္မတွေကောင်းကောင်းသဘောကျဖို့ကောင်းပါတယ်ဘာပိုင်ပိုင်ပြောနေပါသင်္ခါရဒါမသိလို့တဏှာမာနဒိဋ္ဌိလာနေတာမှန်ပါဘူးဥက္ကမောဘယ်နဲ့ကြောင့်သင်္ခါရတရားဒါပြန်ဆရာသမားကမှဘုန်းကြီးတို့ဓမ္မတွေသင်္ခါရတရားသင်္ခါရတရားပဲလို့မှရှင်းရှင်းလင်းလင်းဘုံဘုံဖွင့်မပြလို့ရှိရင်ဖြင့်ခင်ဗျားတို့တဏှာနဲ့လည်းဒီခန္ဓာကြီးခင်တော့မှာပဲမှန်ပါဘူးမာနနဲ့လည်းသူ့အာကိုပြီးထောင်တော့မှာပဲမှန်ပါဘူးဒိဋ္ဌိနဲ့လည်းဒါကြီးကငါပဲဟောဒီလေးပါးနဲ့ဘာမှမဆိုင်ဘူးငါပိုင်တယ်လို့ထင်နေမှာပဲမှန်ပါဘူးထင်မယ်ဘူးလားမှန်ပါဘူးအဲ့ဒါတော့ခင်ဗျားတို့ဒီတဏှာယူမာနယူဒိဋ္ဌိယူဆိုတဲ့မသိယူတွေကဥဝမများလားများပါဘူးဒါဘာမသိလို့ပါသင်္ခါရ
သင်္ခါရတရားမသိကြတဲ့ကဥပါရင်အနတ္တမသိဘူးစိတ်သာချတော့မသိတော့ဘူးသင်္ခါရတရားမသိကြတဲ့ကအနတ္တမသိလို့ရှိရင်ဖြင့်လှည့်ကြပြီဆိုအတ္တဝင်တော့မှာအတ္တဒိဋ္ဌိဝင်ဘူးလားအတ္တဒိဋ္ဌိဝင်လာရင်ခင်းတဲ့လောဘကောမာနကောဩဘုန်းကြီးဓမ္မတွေသင်္ခါရမသိမှုကြောင့်တဏှာမာနဒိဋ္ဌိဆိုတဲ့ပပင်စာတရားတွေပွားရသင်္ခါရမသိမှုကြောင့်သေသေးချာချာမှပါသင်္ခါရကိုမသိရင်ပပင်စာလာမယ်သင်္ခါရသိရင်ပပင်စာချုပ်မယ်ပပင်စာချုပ်ရင်တန်မြာစကန်းသိမ့်မယ်သဘောပါရကောင်းပြီဒါဖြင့်ဓမ္မတို့ခန္ဓာ၅ပါးဘာတရားပါလိမ့်မယ်သင်္ခါရတရားသိတဲ့ဖြင့်အနတ္တကတွန်းဝင်သွားကိုလောက်ထားတာဒီဖြင့်တပည့်ဘုမပါတော့ပါသေးရလားကိုယ်ပိုင်ကိုယ်ဆိုင်ကိုမရှိတော့ဘူးဆိုတော့ငါဥစ္စာမရှိတော့ဘူးဆိုတော့အတ္တဒိဋ္ဌိကပြုတ်ထွက်သွားတယ်ပြုတ်ဘူးလားခိုင်းဒါပြန်ဟိုင်းနဲ့ဒီရန်ဖြစ်သားနဲ့ကျင်းလေးမရရန်ဖြစ်ကြသားနဲ့အမင်းနဲ့စကားမရကြသားနဲ့အမင်းနဲ့ခင်ပြီးယူရနေကြဘာဖြစ်နေကြတာအိုးသင်္ခါရမသိလို့ဖြစ်နေကြတယ်ဘယ်လိုမှတ်ကြသင်္ခါရမသိလို့ဖြစ်နေကြဒါဖြင့်ဒီသင်္ခါရမသိတဲ့တန်ကျက်ဟာသွတ်တော့ခေါင်ယူတာမှန်ပါသင်္ခါရမသိတဲ့တန်ကျက်ဟိုကမနာနဲ့တော့မနာပါဘူးခင်ဗျားတို့ပိုးနေသေးတယ်ပိုးနေသေးတယ်ဥက္ကမပိုးဘူးလားပိုးသေးတယ်တဲ့ပိုးသေးတယ်တခါတလေများလူကြီးတွေလောက်တဲ့ပုဂ္ဂိုလ်ကတခါတည်းအလိုမကျများဖြစ်ပြီးဒီကာလနေလိုက်တဲ့အခါကိုတကယ်အဟုတ်ကြီးထင်ပြီးဒီကာလကြွားလုံးတွေများထုတ်ပြီးနေတဲ့အခါကျတော့အိုးသင်္ခါရတရားကိုဘိဗိဒပြောက်မှန်ပါဘူးဥပါရင်ပြောက်ဘူးပြောက်တယ်အဲ့ဒီခါကျတော့အတ္တဒိဋ္ဌိရောတဏှာကဥစီမာနကဥစီဒိဋ္ဌိကလည်းဥစီလာတဲ့အခါကျလို့ရှိရင်ဖြင့်ဉာဏ်တဲ့ပုဂ္ဂိုလ်တွေကိုနေစရာမရှိအောင်ဖြစ်လာမှန်ပါဘူးဒီကယူလေလူကြီးလုပ်တဲ့လူကယူလေလူငန်းနေစရာမရှိလေမှန်ပါဘူးရေးမိပါလူကြီးလုပ်တဲ့လူကယူလေလူငယ်ကနေစရာမရှိလေဟုတ်ကောဗျတိမ်မာယူထားတယ်ဆိုတော့ဘယ်အကောင်းတွေပြေးဘူးရှိတော့တိမ်မာလူတယောက်ယူထားရင်အကောင်းတွေပြေးရင်းမိဗလားအဲ့ဒါကိုယ့်အိမ်ကိုကြတော့ဘာများဖြစ်ကြအောင်မှာတော့ဆိုတာကိုလည်းစဉ်းစားရရင်းမိဗလားရင်းမိကြပါဒီလောက်ပေါ်ပြောနေလို့ရှိရင်ဖြင့်ပေါ်တော့ပါပြီဥပါရင်ပေါ်သေးဘူးလားပေါ်ပါဘူးဒါဘုန်းကြီးကဟောကြတယ်မဟုတ်ပါဘူးတဲ့ဒီဥစ္စာဘုရားကိုကဟောထားတာရှိကဲဝတ္ထုထုတ်ကြပါစို့တရားဓမ္မဥပကကြီးရတရားဓမ္မတို့ဘုရားနဲ့လက်ဥစွာတွေ့တယ်နော်တွေ့ပေမဲ့လည်းသူဒီဘာလို့ကြီးကမပြည့်စုံဣန္ဒြေဉာဏ်တွေကမရင်ကျက်သေးတော့ဘုရားနဲ့အရင်တွေ့ပေမဲ့သင်ဟာဣန္ဒြေတွေကောင်းတယ်ကြောင်ရှင်းလင်းနေတဲ့သင်္ဘုရုတွေတုံးတို့မေးတဲ့အခါကျတော့ဘုရားငါဆရာမရှိပါဘူးကွာမငါးပါးအောင်တဲ့ဇိနာဆိုတာငါးပါးအနန္တဇိနာဆိုတာငါးပါးပဲလို့ဩဟုတ်ပေမှာပဲထူးတဲ့ပုဂ္ဂိုလ်ပဲဆိုမျက်နှာလွှဲသွားတာရှိတာပဲမှန်ပါဘူးဘုခမောင်ကျွတ်ကြလားကျွတ်ပါဘူးနောက်တော့မင်္ဂလာရွာရောက်ပြီးဒီကလာမုဆိုးတရားနဲ့တွေ့လို့မုဆိုးကကြီးညိုကိုယ်ဝယ်ပြီးဒီကလာနေတဲ့အခါသူစာပါနဲ့အိမ်အောင်ကြလို့သူ့ဘဆိုတဲ့သားတယောက်မွေးဖွားအဲ့ဒီချိန်ကြတော့မှသာဝကနှင်ထုတ်လို့ဘုရားစီရောက်တဲ့အခါသူလည်းတရားဓမ္မကျိုးစားလို့ပောက်တယ်ထားပါတော့နော်ဆိုတော့အဲ့ဒါမလို့ကျင်ပါဘူးတဲ့သင်္ခါရသတ္တရဏတိကသူ့ဘကိုခေါ်တာအဲ့ဒီမှာသူထွက်ပြေးပြီးဒီကလာဘုရားစီသင်္ကန်းတွေဘာတွေပြီးပောက်သွားပြီးသူ့ဘသာဝနဲ့နေနောက်သူ့ဘလည်းကြည်ရင်ပြီးဒီကလာတော့သူလည်းပညာလေးကပါတော့သူ့စိတ်ထဲမှာမေးကျင်တဲ့စကားသုံးခုကရှိမေးကျင်တဲ့စကားသုံးခုကဘာရှိတုန်းဆိုလို့ရှိရင်ကောင်းကင်မှာသွားတဲ့ပုဂ္ဂိုလ်များခြေရချင်မလားသူ့စိတ်ထဲတန်မြတ်ရှိဒီဖယားဒီသာသနာဖယားသာသနာမှတပါဂေါရမဖယားသာသနာမှတပါတပြောသောသာသနာများမှာသောတာပန်သရဂအနာဂံယန္နာများရှိရလားဒါလည်းသူမေးချင်ကောင်းကင်မှာခြေရရှိသလားတင်းနာမှာမေးချင်တယ်ဥက္ကမောင်ကြီးဒီဘုရားသာသနာမှတပါတခြားသောသာသနာတော်မှာနေတဲ့ပုဂ္ဂိုလ်များသောတာပန်သရဂအနာဂံယန္နာဖြစ်နိုင်ရလားသင်္ခါရတရားများမြဲတယ်လို့ရှိရလား
ဒီသုံးပု္ပ္ပာသူစိတ်ထဲပေါ်လာသာဝိတသုဘပု္ပ္ပာသုံးချက်သဘောကျလားကောင်းကင်မှာသွားတဲ့ပုဂ္ဂိုလ်များခြေရရှိပါသလားဒါသူမေးတယ်ဘုရားသာသနာမှာတပါးတခြားသောသာသနာ၌သောတာပန်သရဂအနာဂံယန္တာဖြစ်နိုင်ရဲ့လားနှစ်ချက်ရှိသွားသင်္ခါရတရားများခိုင်မြဲတယ်လို့ရှိပါရဲ့လားဒီသုံးခုမေးခြင်းတော့ဘုရားမောင်တို့ကကဏ္ဍနဲ့တွေ့ကြည့်တာပေါ့နော်ကဏ္ဍနဲ့ပဲတဲ့ဘုရားနဲ့ဥပကနဲ့တွေ့သွားပြီဥပကကလည်းအတော်ကြီးပြီနော်ဒီအချိန်မှာဘုရားကလည်းဘုရားဖြစ်စအတော်ကြီးပြီကာလနဲ့တွေ့ရင်ကြပြီကာလသုဘဆိုတာလေးနဲ့မွေးတော့ဘုရားသည်ဘုရားဖြစ်တာနဲ့သုဘမွေးတာနဲ့တဲမကွာတော့မကွာလာဘူးကွာလာတဲ့နဲ့ပဲအဲ့တော့သုဘကဒီသုံးခုသူညာထဲမှာပေါ်နေတော့ဒိဋ္ဌိဆရာကြီး6ယောက်ရှိသိသိတို့နော်မဂရိကောသလပုရဏကတ္တဗတယ်ဆိုတော့ဒိဋ္ဌိဆရာကြီးတွေ तू ကသွားပြီးဥက္ကမမေးတယ်ဒီသုံးချက်ဘုပုဂ္ဂိုလ်တွေကလဲကိုမဖြေနိုင်ဘူးလဲကိုမဖြေနိုင်တဲ့သူစိတ်ထဲမှာဂေါရမဘုရားတော့မေးတော့မေးချင်မဲ့ तू ကငယ်သေးတယ်အမလေးအတော်သားကြီးဂေါရမဘုရားငယ်သေးတယ်အဲ့ဒါဟိုဒိဋ္ဌိကြီးတွေကတော့ဘုရားတွေကြီးတာဟုတ်ဗျဘုရားမဖြစ်ခင်ကသူတို့ဘုရားလုံနေတဲ့လူတွေရိပ်မိဗလားအဲ့ဒါသူစိတ်ထဲမှာလည်းဒီဘုရားဒီပုဂ္ဂိုလ်တွေကတော့မေးလို့သူမေးတာကျင်တဲ့အောင်ဖြေမှုမရဘူးဂေါရမဘုရားကိုလည်းမေးတော့မေးချင်တယ်မေးပင်မဲ့လည်းဟိုဘုရားတွေလောက်အသက်ကြီးတာမဟုတ်တော့သူကဘုသူတာနဲလိုက်မယ်ဒါကြောင့်ဒီပု္ပ္ပာသုံးခု तू မမေးသေးဘူးအမလေးတော့ကြီးကျယ်နေတာဓမ္မတော့သာဝသာကအတော်ကြီးကျယ်နေတယ်ဆိုတာရိပ်မိပဲနောက်ကြတော့ဘုရားကလည်း45ပါးပြည့်ပါရဲ့သက်တော်ကလည်း80ပြည့်ပြီးတော့အင်းချင်းပင်မာနမင်းတို့နေရာမှာအင်းချင်းပင်လေကြားထဲမှာဘုရားပြိဋိဘံစံတော်မယ်ဆိုတာသူကြားငါလည်းပု္ပ္ပာသုံးရက်ကလည်းရှိသေးမေးကြဘောရမလည်းငယ်တယ်တော့ငါငွေထားခဲ့တာတော့ကြားပြီခုတော့လည်းပြိဋိဘံစံတော်မယ်လို့ကြားတယ်မမေးလဲငါတော့ဒုက္ခဖြစ်တော့မှာပဲမမေးလဲဘူးဘောရမလည်းပြိဋိဘံစံတော်ငါမမေးလဲရဘူးဆိုရင်ငါတန်တဲ့ငါဝိဇိကိစ္စနဲ့ငါခဲရကြီးရဲ့ဥပါရင်သူ့ဟာသူဘဝင်မြဲနေတာအဲ့တော့ဒကာရမတွေကလည်းမှတ်ပါဒီဟာအမှန်တရားကောင်းလို့ပြောပါတယ်ဘုရားကလည်းဒီပုဂ္ဂိုလ်မှမချွတ်ရသေးဥက္ကမောပရိနိဗ္ဗာန်ကိုမစမ်းဘူးမှန်ပါဗျာသူမချွတ်ရသေးရင်မစမ်းသေးဘူးစောင့်ရမယ်အဲ့တော့ဒကာရမတွေကတွေးကြဩသေမာတောင်တားပြီးစောင့်လို့လို့မဆိုရိုက်ဘူးလေဘုရားသေမာတောင်တားပြီးစောင့်ပြီးဒီကလာနေတယ်ဆိုတော့အဲ့ဒါမှတ်ထားကြတဲ့ခင်ဗျားတို့ဝိပဿနာရှုပြီးဒီကလာဥမာသေမဝေဒနာလာတယ်ဆိုကြတယ်လူတိုင်းပဲသေမဝေဒနာတော့လာမှာပဲအဲ့ဒီဝေဒနာကိုဖြစ်ပြမြင်အောင်ရှုပြီးဖြစ်ပြမအောင်ရှုဖြစ်ပြအဆုံးရှုသွားလို့ရှိရင်ဖြင့်နိဗ္ဗာန်မြင်တယ်လို့ရှိရင်သိကိုမသိဘူးစောင့်လို့ရဘုခမောရိပ်မိအသေးကိုတားနိုင်တယ်ဒကာဓမ္မတွေသဘောပါအသေးကိုတားနိုင်တယ်တဲ့အသေးကိုရှိစမ်းတဲ့ဥပါရင်3လတည်ပြီးစောင့်သူ့ဘာကညာမင်းမှုပြသူကလည်းစကားကခုနကပြောတဲ့တိုင်ကြီးနေတာဥပါရင်ကြားပြီးပြီမကြည့်ဘူးလားကြည့်ပါဘောတော်မဘုရားငယ်တယ်တဲ့မေးချင်မှုတဲ့သူမေးဖို့ရဒီပြန်ဒိဋ္ဌိဆရာဒီပြန်ဘုရားတွေအကုန်မေးပြီးတဲ့ကျင်းတဲ့လောက်တော့ဖြေနိုင်ကြပါဘူးတဲ့ဘောတော်မဘုရားမေးမှကျန်တဲ့ငယ်သေးတယ်ဆိုပြီးငယ်နဲ့ဆိုင်လာတယ်ငဲသလားပြီးတော့လည်းဘုရားကလည်းသိတယ်ဒီသူ့ဘာငါချွတ်မှကြော့မှာငါကလည်း3လရှိပြိဋိဘံစာမှာသူ့မချွတ်ရသေးလို့ရှိရင်ပြိဋိဘံစာမဖြစ်သေးဘူးဆိုပြီးတော့3လတည်းဝေဒနာနုပါဒနာရှုပြီးတယ်ခန္ဓာကိုယ်ကြီးကိုဖလားသမဘာဆိုတဲ့နိဗ္ဗာန်ကိုအောင်ပြုနေတဲ့ဉာဏ်နဲ့ချုပ်ဆက်ထားခန္ဓာကိုယ်ကြီးဖေယဖေမကြေရရင်းမိပါလားအဲ့ဒါခမည်းတော်လှုပ်ထားတဲ့အလုပ်ဟာမသေးဘူးဆိုတော့မှတ်ပါဆမ်းမြောင်သာလှုပ်ပါဖြစ်ဖြစ်ဒီမြင်ပြီးဒီကလာနိဗ္ဗာန်အောင်ပြုဖလားသမဘာသာဝင်စားနေဖလားသမဘာအတွင်းမှာဥပါဒေမသေးကောင်းဘူးမှန်ပါဘုခမောင်ရိပ်မိပါဒါရင်ခင်ဗျားနိဗ္ဗာန်အောင်ပြုနေနိုင်လို့ရှိရင်သေရမသေးရမသေးပါဘူးအဲ့ဒါနဲ့ဘုရားကခန္ဓာကိုယ်ကြီးဒုက္ခနာကိုယ်ကြီးပရိုဂရမ်မကျဲပဲနဲ့နေရအောင်ဖလားသမဘာနဲ့ချုပ်ထားတပည့်ကြသူ့ဘာဆောင်သူ့ပါတယ်မလို့ဆောင်သူ့ဘာဆောင်ကဲဒါဖြင့်ခ
ခင်ဗျားတို့လောက်ထားတဲ့တရားဟာရှင်သက်တမ်းတားနိုင်တယ်ဆိုတဲ့အိဗယ်ဥပါဒံတို့ရှင်းသွားပြီရှင်းပါဗျာသေခြင်းတရားတော့မလွန်နိုင်ဘူးပေါ့ဗျာတားရုံတော့ရတာသေခြင်းတရားတော့ဘယ်သူမှမလွန်နိုင်ဘူးမရဏဓမ္မမရဏနာတိတော့မလွန်တော့မလွန်နိုင်ဘူးပေါ့မလွန်နိုင်ပေမဲ့လည်းတားလို့ရရှင်းမလားတားလို့ရပါတယ်တဲ့ဘာနဲ့တားတော့ဖလားတော်မှာဘာနဲ့တားဘာတယ်တို့ဘာနဲ့တားကြမလဲဖလားတော်မှာဘာဆိုတာကတရားမှမဟုတ်ပဲနိဗ္ဗာန်အောင်ပြုနေတာဖလားတော်မှာဘာကြီးမှလိုက်သဘောကျဒုက္ခမောင်နေရကြရပါဗျာကဲဒါဖြင့်ဒကာဓမ္မတို့သူ3လတိတိဆောက်ဟိုကလည်းအမေးကိုမလာဘူးမလာဘဲမဲ့လည်းဒုက္ခမောင်ဆောင်းရလိမ့်မယ်မှန်ပါပါဗျာဒီပုဂ္ဂိုလ်သူများချွတ်လို့လည်းရမှာမဟုတ်ဘူးမှန်ပါပါဖယားနဲ့မှကျွတ်တောင်းဝင်ရမယ်ဖယားဝင်နေရတယ်မှတ်ထားကြမှာရှင်းမလားအဲ့ဒါဒကာဓမ္မတွေဒီဘုန်းကြီးကပြောကြတာကဩဖယားဝင်နေရတယ်ဒုမပါဘူးဆိုတော့သေချာတော့မှန်ပါပါဘုရားဝင်နေရကအစမှပြင်ဆွဲကြီးအဆုံးမှဒီသူ့ပါဓာငါလူကုန်ပြီတဲ့ကျန်တဲ့ပုဂ္ဂိုလ်သူ့ဆရာနဲ့သူချွေရလိမ့်မယ်သဘောပါလားဘုရားဝင်နေရအတုပအဆုံးပဲကဲဥပါရင်ကျေနပ်ပါလားအဲ့တော့ဓာကျန်တာတွေကိုလို့ဆိုကျန်တာသူများဝင်နေရသူများချွတ်လိုက်မယ်တဲ့ငါဆိုင်နေပုံမျိုးငါရှိလို့ကြွမှာမဟုတ်ဘူးတဲ့သူ့ဆရာနဲ့သူတွေ့မှကြွမှာရိမ့်မိဗလားဘာလဲတော့ကဲဒါဖြင့်ဒီဓမ္မတွေကတို့ဆရာနဲ့တို့နဲ့ဒီလိုသွားရမှာကိုဆိုတာသုံးမဲ့ချပြီးလုံးတလုံးခရားဆောင်မနေနဲ့ခရားကလည်းမဆောင်ပါဘူးခင်ဗျားတို့ဆောင်သေးလားဆောင်ပါဘူးနောက်ဘုရားခင်ဗျားတို့ကကြိုးဆောင်ဝင်မဲ့လေသူ့ဝေနေရမဟုတ်ပါကုန်ပါဘူးစိတ်သက်သာပါပါမပါဘူးတဲ့အကဲဝေနေရဖြစ်စေအောင်တော့ဒီတရားတွေကဝိပဿနာလုံးမထားဘူးလေဘာဟောမှမသိဘူးမှန်ပါနိုင်မပါနိုင်ပါဘူးကဲခုမရိပ်ပြီကဲဒါဖြင့်ခင်ဗျားတို့ရှုနေတဲ့တရားသက်တမ်းကိုလည်းတားမြစ်နိုင်တယ်ဆိုတဲ့အသေးပဲရှင်းတော့ရှင်းပါမယ်ဖလားသမဘာနဲ့ချုပ်ဆက်ပြီးဒီကလာဒီသုဘကိုဥပါဒေနဲ့3လတိတိစောင့်ဟိုကလည်းမလာဘူးမလာမှဘုရားကတော့သိတယ်သိအာဒီကောင်တော့ငါပြိဋိဘံဆံဃာนี่ချိန်မိုင်းမှလာမှာပဲဆိုတော့သိတယ်ကဲဥက္ကမောကြီးဘယ်ချိန်လာမှာလဲအဲ့ဒီမှာရှင်အနန္ဒာကသူကလည်းဘယ်ကလဲပြိဋိဘံဆံတော့မှာနေဝင်ဆံတော့မှာအာယုန်တက်လို့ရှိရင်ပြန်လုံးလုံးဝิญဉ်ချုပ်တော့မယ်အဲ့ဒီရင်ကဲဘောရမဆရာလည်းအဲ့ဒီအင်းင်းမိန်မျိုးကြားမှာပြိဋိဘံဆံမယ်လို့ကြားပြီဆိုတဲ့ကအဲ့ဒီရောက်နေတာကိုသူသိနေပြီဗျကဲဒါပြန်ဥက္ကမောမခက်လားဟမ်ခိုးကမဆောင်ဘူးဆိုရင်မခက်ဘူးလားသူခက်ပါအဲ့ဒါနဲ့ပဲသူသွားရရှင်လားမွန်ရဘူးလူမာအရေးကြီးနေတယ်ဒီရင်ဘုရားကနေပြီးဒီကလာညီရဏသုဘဖွင့်ပေးလိုက်ကွာဒါစောင့်နေတာဘူးသူရှင်းပြီဗလားသုဘဖွင့်ပေးလိုက်ဘာကွာမတားပါနဲ့ဆိုတော့ဘုရားညောင်ဆောင်မှာပြိဋိဘံဆံမလို့ဝန်းတွေဘာတွေလျှောလို့နေတဲ့အချိန်မှာသူသွားပြီးတော့သူထမောမဲတာပဲမဲတော့ခေါင်းက3ချက်မဲတာပဲကောင်းငင်မှာဂေါရမဗျာတဲ့ရှင်ပြငယ်တယ်လို့မမဲပဲထားတာအခုတော့ပြိဋိဘံဆံမယ်ဆိုတော့မမဲလိုက်ရမှာဆိုတော့လာမဲတာသူကနိဗ္ဗာန်ရချင်တော့မဟုတ်သေးဘူးမမဲလိုက်ရမှာဆိုလို့လာမဲတာပါတဲ့အရင်တုန်းကသူဟာတဲ့ဆိုင်းလာခဲ့တာကြာပါပြီတဲ့ဂေါရမဘုရားကလည်းဘုရားတဲ့အငယ်ဆုံးဖြစ်နေတော့မဲလို့ဒီပု္ပ္ပာဖြေနေမှမထင်ဘူးအခုတော့ပြန်ပြိဋိဘံဆံတော့မယ်လို့ညောင်ဆောင်ပေါ်ရောက်ပြီးကြားတော့ဘုရားကလာခဲ့တာမမဲလိုက်ရရင်သူဒုက္ခသူ့မှာဒေါမနတာဖြစ်နေမှာဆိုလို့လာမေးရပါတယ်လို့အမခတ်တင်းတင်းမှလာတယ်သဘောပါကြလားအဲ့ဒီတည်းမှကဲမေးကွဘုရားလည်းပြိဋိဘံဆံတော့မေးပါကွဆိုတော့မှသူမေးတာကောင်းငင်များခြေရာကောင်းငင်သွားတဲ့ပုဂ္ဂိုလ်တွေခြေရာများထင်ပါလားဒကာဓမ္မတို့ဘယ်နဲ့ဖြေပါကောင်းငင်သွားတဲ့ပုဂ္ဂိုလ်ခြေရာနဲ့ခင်ဗျားလည်းအဖြေပဲပေးပါတော့ဘယ်နည်းနဲ့ထင်မလို့မြကောင်းငင်မှာသွားတဲ့ပုဂ္ဂိုလ်ခြေရာမထင်နိုင်ဘူးရိမ့်မိဗလားအကသေဝဗရဏတိသမနောနတိပါယိတဲ့ဒီဂေါရမဘုရားသာသနာဂေါရမဘုရားသာသနာဆိုတာခင်ဗျားတို့နှစ်ကိုသွားမိဘူးနဲ့နော်ရွက်ကုန်မှာဆိုတဲ့ဥပါတဲ့သာသနာဆိုတာကနောက်2400ကျော်ကြံသေးတာပဲလေအဲ့ဒါကြီးသွားယူမနေနဲ့အဲ့ဒါနှစ်ခေါ်တယ်သာသနာမဟုတ်ဘူးသာသနာဆိုတာကအခုဖြစ်ပြရှုဟုတ်လားဒီအဆုံးမပြီ
သာသနာခေါ်တာသာသနာဆိုတာနှစ်ကိုခေါ်တာလားဆုံးမကိုခေါ်တာလားဒါဖြင့်တရားဓမ္မတို့ခင်ဗျားတို့ကနှစ်တည်သာသနာလုပ်နေတာသေချာလွဲတယ်နော်သာသနာဆိုတာဘာပါလဲအဆုံးမဘုရားခင်ကိုရမကြီးဟောကြားထားတဲ့တရားတိုင်းကျင့်ကြံကြဆိုတဲ့အဆုံးမရှင်းမလားအဲ့ဒီအဆုံးမဘာခေါ်ကြမလဲဒါသာသနာလို့မှတ်လိုက်ကြတာပါတဲ့အဲ့တော့ခொနည်းကတင်နာဘကကောင်းငင်မှာခြေရရှိပါသလားဆိုတော့ဘယ်နဲ့ဖြေကြတော့အရှင်ဘုရားသာသနာမှတပါအရှင်ဘုရားအဆုံးမမှတပါခொနည်းဒိဋ္ဌိကြီးဘုရား၆တရားရှိသေးတယ်မဟုတ်လားအဲ့ဒီအရှင်ဘုရားအဆုံးမမှတပါတပါးသောဒိဋ္ဌိတို့သာသနာတော်မှာဆုံးမတဲ့တရားများသောတာပန်သရဂါအနာဂံဖြစ်နိုင်ပါရဲ့လားလို့မေးတာအဲ့တော့သူကငါဘုရားရဲ့အဆုံးမမှတပါကျန်တဲ့အဆုံးမဟာသောတာပန်သရဂါအနာဂံယန္တာနိဗ္ဗာန်ရောက်ကြောင်းတရားမဟုတ်ဘူးကွာသူကမောင်ရေးမိလားသူကလည်းငါရေးမိသူကမဲလို့ဖြေတာနော်အဲ့ဒါကိုတရားဓမ္မတွေကအခုဘုန်းကြီးများဟောနေတာဘုရားကြီးအဆုံးမကြီးပဲဒီဆုံးမအတိုင်းခင်ဗျားတို့ကလိုက်နာကျင့်ကြံကြိုးကုပ်အထုတ်လို့ရှိရင်ဖြင့်ခင်ဗျားတို့လိုရှိတဲ့ဒုက္ခခတ်သိမ်းကင်းခြင်းနဲ့နိဗ္ဗာန်ရောက်မယ်နော်ဆောင်းနိုင်ရကိလေသာအပူဓာတ်အလောင်ဓာတ်တို့သိမ့်တဲ့အရက်ကိုရောက်မယ်တဲ့ဒုက္ခခတ်သိမ်းကင်းခြင်းနဲ့ရှိရောကိလေသာခတ်သိမ်းခြင်းနဲ့ရှိရောရောက်မယ်ဆိုတာသဘောကျအဲ့ဒါခင်ဗျားတို့ဘာမှပူစရာမရှိဘူးဘာမှပူစရာမရှိဘူးခုဘုန်းကြီးပြောနေတဲ့အဆုံးမအတန်ရုပ်ပါဠိတော်အဓမ္မဝရပါဠိတော်ဘာနာသပါဠိတော်ဒီလိုပါဠိတော်ကဟာဒီဆုံးမဒါဘယ်အဆုံးမကြီးပဲတရားဓမ္မတွေအဲ့ဒီအဆုံးမအတိုင်းခင်ဗျားတို့ကဘုန်းကြီးပြောတဲ့အတိုင်းသာလိုက်နာကျင့်ကြံကြိုးကိုလို့ရှိရင်သောတာပန်သရဂါအနာဂံယန္တာဘယ်အခါမဆိုဖြစ်နိုင်တယ်သဘောကျဘယ်အခါမဆိုဖြစ်နိုင်တယ်လို့ဆိုတော့သိကြပါလားဒုက္ခမောသိကြပါလားသိကြပါလားဩဒါဖြင့်သုံးမတဲ့ဆရာကဖြင့်မလိုပါဘူးမလိုပါဘူးဆရာလိုက်နာမဲ့ပုဂ္ဂိုလ်လိုချင်လိုလိမ့်မယ်ကိုလိုလို့ဖြစ်တာတော့ဘုန်းကြီးများကမတတ်နိုင်ဘူးသုံးမရတာကတော့ဖြင့်သောတာပန်သရဂါအနာဂံယန္တာဖြစ်နေတယ်သုံးမဤသုံးမမှန်ပါဗျာသုံးမတဲ့အတိုင်းလိုက်နာပြီးခင်ဗျားတို့ကဒီနည်းတိုင်းသာလောက်ကြမယ်ဆိုရင်တော့ဖြင့်ဘုရားမရှိတယ်လေခင်ဗျားတို့နဲ့မဆိုင်ဘူးဘုရားရှိလို့จิตတမ်းဝင်တာတွေတပုံကြီးပေါ့ဗျာဘုရားရှိရနဲ့လေအဲ့ဒါကဓမ္မတွေရှင်ဘုရားသာသနာမှတပါးသောသာသနာမှာသောတာပန်သရဂါအနာဂံယန္တာဖြစ်နိုင်ပါရဲ့လားလို့သူကမေးတယ်မဖြစ်ဘူးကွာငါဘုရားအဆုံးမသာတယ်သောတာပန်သရဂါအနာဂံယန္တာဖြစ်နိုင်တယ်ရှင်းမလားကဲတရားဓမ္မတွေသူကတည်းကဥက္ကမောင်တို့တရားသစ်တို့ဘုရားရွှေတို့အငဲ့ကြရှိရဲ့သိကြပါလားသိပါပါကဲဦးကသိကြရင်မဟုတ်လားအငါကြီးပေါ့ကွာအချိန်လွန်ပေါ့လို့ဒီလိုဆင်ခြင်မလိုက်ပါနဲ့အဆုံးမလိုက်နိုင်ရင်ဘယ်ကြီးသောငယ်သောလူရဲမှုဖြစ်မှာလဲရှင်းမလားအဆုံးမကိုသာဘုန်းကြီးတရားဓမ္မတွေကလိုက်နာကြပါဟောဒီဝေဒနာကိုဒီလိုရှုกว่าစိတ်ကိုဒီလိုရှုกว่าရှုဆိုတဲ့တိုင်းလားရှုနေခင်ဗျားတို့မနေ့ကရှုတဲ့တိုင်းရှုနေမက်ကသူ့ဟာသူဆောင်သွားတာပဲမနေ့ကတရားနဲ့ဥက္ကမောင်ဆက်မိဘူးလားအဲ့ဒါအဆုံးမဆိုတာဒီရှုနေတယ်လို့ဆိုတာသီလဆောက်တည်ပြီးကာလသီလမပြအောင်ထားပြီးကာလဥပဒနာသာရှုနေဥပဒနာမက်ကလောကုတ္တရာမဲ့ဖြစ်အောင်ဆောင်သွားမှာပဲမှန်ပါဗျာသိကြကြဒါပြန်အာမငယ်ကြရှိသေးတယ်ဩတို့ကဘုရားဆူဆူနဲ့လွဲခဲ့တယ်ထင်ဂေါရမနဲ့နောက်ဆုံးမေလွဲရတယ်ကိုကျိုးနေတာပဲလို့မောင်းမေပါနဲ့မှန်ပါဗျာကိုကျိုးနေတာပဲလို့မောင်းမေတယ်သူသာဝကကပြင်စရက်ကိစ္စအခုပြောတဲ့သူ့ဘအဆုံးကိုဗျာမှန်ပါဗျာသူ့နောက်မှာကျွတ်တောင်းဝင်လိုက်တယ်ဥက္ကမောင်နဲကြလားမနဲပါဘူးပြည်ကိုကျောင်းမှာဝင်လိုက်တယ်အိန္ဒိယမှာဝင်လိုက်တယ်ဓမ္မသုတ်ကလည်းထဲမှာကျွတ်တောင်းဝင်လိုက်တယ်သူ့သာဝကတွေဟုတ်သေးရလားဗျာသိကြဘူးလားကဲအဲ့ဒါတွေထောက်ကြည့်တော့မှဒကာဓမ္မတွေကဩတို့ကတော်တော်မိုက်ခဲ့တယ်ဒါကြောင့်ဘုရားဆူဆူလွဲခဲ့ရတာတို့တော့ဖြင့်ကိုကျိုးနေဖို့လို့ဘာမှခင်ဗျားတို့ဝန်မနေနဲ့သူ့ဆရာနဲ့သူကျွတ်တောင်းဝင်လိုက်မယ်လို့ဟောပြီးခဲ့ရှင်းမလားရှင်းပါပြီကဲဘုရားဘယ်နှခုပြေသွားပါလဲကောင်းငင်မှာခြေရရှိပါသလားသင်္ခါရတရားမြဲတယ်လို့ရှိပါရဲ့လားရှိပါဘူးဒီဘုရားသာသနာမှတပါးသောသာသနာသောတာပန်သရဂါအနာဂံယန္တာဖြစ်နိုင်သလားမဖြစ်နိုင်ပါဘူးဗျာကဲသင်္ခါရတရား
တတိယချက်ကသင်္ခါရတရားများမြဲတယ်လို့ရှိပါသလားလို့မေးလိုက်တယ်ကဲတရားဓမ္မတွေဘယ်နဲ့ရှိမြဲပါဘူးသင်္ခါရတရားတွေဟာမြဲလားသင်္ခါရတရားဆိုတာခင်ဗျားတို့ခန္ဓာ၅ပါးလို့ငကိုစိုးကြီးသင်ထားမြဲပါရဲ့မမြဲလို့ခေါ်တရားဓမ္မတွေရာခဏခဏပြောင်းလဲရတာနဲ့ရွှေ့လဲရတာနဲ့တော်ကြရတာနဲ့တော်ကြရတာပျောက်ရတာနဲ့ပြောက်တဲ့ဝေဒနာပေါ်လိုက်ရတဲ့ဝေဒနာပေါ်လိုက်ဟုတ်လားဆာတဲ့ဝေဒနာပေါ်လိုက်ဝါတဲ့ဝေဒနာပေါ်လိုက်ပဲမြဲတာကိုပါသေးလားညောင်းတာပေါ်လိုက်အညောင်းပြောက်တာပေါ်လိုက်မြဲတာမပါသေးလားအဲ့ဒီနီးလာတာပေါ်လိုက်ဖြူးလာတာပေါ်လိုက်နားတွေကလေးသွားတာပေါ်လိုက်ကြီးလာတာပေါ်လိုက်ဒါခန္ဓာ၅ပါးမြဲသေးရဲ့လားမမြဲပါဘူးအဲ့ဒါခမည်းတော်စိတ်ကလေးလေမမြဲတာကိုဟာကအကျမ်းမမြဲတာပြောတော့အနုမမြဲတာကတော့ဖြင့်ခမည်းတော်စိတ်ကလေးစိတ်ကူးလိုက်ပျောက်သွားလိုက်စိတ်ကူးလိုက်ပျောက်သွားလိုက်ဒီလိုဘာမရှိဘူးလားရှိပါဘူးဝေဒနာလေးတွေဟိုကပေါ်ဒီကပေါ်ပျောက်သွားလိုက်ပျောက်သွားလိုက်မရှိဘူးလားရှိပါဘူးအဲ့ဒါသင်္ခါရတရားတွေမမြဲတာဗျသဘောကျသင်္ခါရတရားမြဲမမြဲပါဘူးမြဲမလဲဒီဘာဓမ္မတွေဒီမှာဘုန်းကြီးကပို့တော့ဟောတာဒီအကြောင်းတရားလေးပါရှိမှန်းလို့ခန်းနေရတာခင်ဗျားတို့ကိုယ်ပိုင်ကိုယ်ဆိုင်ဒီထက်ပါရလားဒါဖြင့်သင်္ခါရတရားမြဲနိုင်မှာမြဲသိကြပါလားသင်္ခါရတရားဘယ်တော့မှမမြဲဘူးလို့ခင်ဗျားတို့ဉာဏ်လေးနဲ့တဲ့ပြီးသားရှုနေကိုယ်စိတ်ကိုရှုကိုယ်ဝေဒနာကိုရှုကိုယ်ရုပ်ကိုရှုကြိုက်တာရှုမမြဲတာ तू ကပြောလိမ့်မယ်မမြဲတာခန္ဓာကပြောလိမ့်မယ်နော်မမြဲတာဘယ်သူကပြောမှာရှင်းမလားဒါနဲ့မေးသေးတယ်ကမောင်ကြီးနော်နောက်ဆုံးပိတ်ဒီပု္ပ္ပာသုံးခုကတော့ပြီးသွားပြီချပါလားနောက်ဆုံးပိတ်သူငဲရိုက်တာကသူကလည်းသိမှတ်ဆရာကအရှင်ဘုရားကလည်းအခုအင်းင်းမွေမျိုးကြားမှာပြိဋိဘံစံတော့မယ်အရှင်ဘုရားမရှိလို့ရှင်အရှင်ဘုရားသာရဏအရှင်ဘုရားရုပ်သိမ်းသွားတာလားဘယ်လိုမေးချက်ပိုင်ရန္တာတွေသောတာပန်သရအနာဂံဆိုတော့အကုန်ပြောင်းပါလားဣမေသာသုဘရဘေကုသမာဝေရေယအတုံညောလောကောရန္တိအတ္တသူ့ဆရာနဲ့သူ့လူကြီးနဲ့ငါဟောတဲ့တရားဆိုတာဆက်ဟောပြီးနေမယ်ဆိုသောတာပန်သရကအနာဂံငါပြိဋိဘံစံလို့ဘလောက်ကြာရှိတယ်ကွာသိချာဟောတာပဲသူကမှရိပ်မိဘုရားကဲကျွတ်တို့အားကိုးလောက်ပါလားဒါဖြင့်ဒကာဓမ္မတွေကိုယ့်ပေါ်မှာသာမိတော့တယ်နော်အဆုံးမကလည်းဒီဆရာဆုံးမနေတယ်ဒီဆရာဘုန်းကြီးဆုံးမနေတာဒကာဓမ္မတွေသိတဲ့တိုင်ဥက္ကမောပါဠိတွေကလွယ်ဆုံးမတာဟုတ်ပါဘူးဟုတ်ပါပါဘယ်ဟောကြည့်ပါမဟုတ်လားဘယ်ဟောကြည့်ဆုံးမပြီးဒီကရနေတော့ဒီဆုံးမရှိနေဘယ်တော့မှသောတာပန်သရဂါအနာဂံယန္တာမစိတ်ပါဘူးကွာအမြဲတမ်းရှိပါတယ်လို့မပြောဘူးနဲ့သမာဝေရုံနဲ့ကျင့်တဲ့ပုဂ္ဂိုလ်ကသာကောင်းကောင်းမွန်မွန်ကျင့်ကြမယ်ပြောဆိုတဲ့တိုင်ကျင့်ကြမယ်ဆိုဘာမှပူစရာမရှိဘူးရမှာကြီးပဲရှင်းမလားရှင်းပါပြီဒါဖြင့်ဒကာဓမ္မတို့ဒီသူ့ဘာကျွတ်တို့အတွက်ပါမေးသွားတဲ့အိဗယ်ရဟုတ်ကျွတ်တို့အတွက်ပါမေးပါရှင်ဗျာမရှိသာနာလုံးဝသောတာပန်သရဂါအနာဂံမရှိတော့ဘူးလားဆိုတော့သူ့ဘာပဲဆိုသူ့ဘာရဣမေပုဂ္ဂိုလ်တွေတဲ့တမန်ကောင်းစွာဝါမခင်လို့ပေါ့ဗျာဝေရေယုံကောင်းစွာကျင့်နေကြဂုံညာရဟန္တိယန္နာတို့မှာအတုံရောဘယ်ခါမှမစိတ်ဘူးအတ္တဖြစ်ရည်ဘယ်ခါမှယန္နာမစိတ်ပါဘူးကွာဆိုသောတာပန်ပါသွားပြီပါသေးဘူးလားကိုင်းတာဖြင့်ဒကာဓမ္မတို့ခမည်းတော်အတွက်ပါသူ့ဘာကမေးသွားတယ်ဆိုတဲ့အိဗယ်ကိုရှင်းတော့အဲ့ဒါဖြင့်ဟိုကအငယ်စရာနှလုံးမသားစရာရှိသေးလားမရှိဘူးအငယ်စရာနှလုံးမသားစရာကတော့ခမည်းတော်ဘာမှမရှိဘူးခင်ဗျားတို့ကိုယ်တိုင်ရှင်းတယ်နဲ့ပြင်းတာအပေါ်မှာမှီရင်တော့မပြောတတ်ဘူးသဘောကျလားခင်ဗျားတို့ကိုယ်တိုင်ရှင်းတာကတမျိုးပြင်းတာကလည်းရှိသေးတယ်ရှင်းတာတော့ဘုန်းကြီးကကူပေးနိုင်ပြင်းတာတော့မတတ်နိုင်တော့ဘူးရိပ်မိလားရှင်းတာတော့ကူပေးနိုင်ပါတယ်တဲ့သံဃာတရားဟောလိုက်လဲခင်ဗျားတို့မဖြစ်အောင်လာမှာပါပဲဟုတ်ဘူးလားဘယ်လိုပင်ပြောပြင်းတဲ့အချိန်ကများနေတယ်ဆိုရင်တော့ဖြင့်ဒါမတတ်နိုင်တော့ဘူးဒါရင်ဥပ္ပဘယ်ထဲကတော့ဖြင်းတဲ့ထဲကလားပြင်းတဲ့ထဲကလားပြင်းတော့ဖြင်းနေသေးနောက်ကရဓမ္မတွေဒီတိုင်းပဲဖြင်းတာကိုပူပေးနိုင်ပါတယ်ပြင်းတာကိုတော့ဖြင့်မတတ်နိုင်ဘူးဥက္ကမောင်ဒီလေးပဲရှင်းရတာရှင်းတာတော့ခင်ဗျားတို့ကဘယ်တော့ပဲ
ပါဠိနားမလဲလဲမြန်မာစကားနားမလဲလာခဲ့ကိစ္စမရှိဘုန်းကြီးရှင်းအောင်ပြောပြမယ်ရှင်းတာကိုတော့အကုန်ကူညီပေးပါမယ်ရှင်းပြီးဒီကလာနားတော့လဲပါတယ်ပြင့်ပြီးမလုပ်တာကတော့ဖြင့်မတတ်နိုင်ဘူးရှင်းမလားအဲ့ဒါကြောင့်ဓမ္မတွေကိုယ့်အတွက်ကဘာပါလိမ့်မလို့ဆိုတော့ဖြင်းတာဆရာတာဝန်ဖြင်းတာဆရာသမားအကူညီပေးမယ်ဥက္ကမောင်ကြီးပြင်းတာကြတော့သူ့ဟာသူအိယာတဲ့ပြင်းနေတာဘယ်သူကလာကူနေမှာတော့မကူနိုင်တော့ဘူးဟုတ်လားသူ့ဟာသူဆင်းရဲလဲပြီးဒီကလာဟိုကရာသလေးဒီကနေသမင်းစားသလေးအိတ်ရှင်လာပြီလေအဲ့ဒါလေးရှုပ်နေတာတော့မတတ်နိုင်ဘူးအေးပြန်အေးလို့ပူပြန်ရောသောပြန်လဲမွှချုပ်ပြန်တော့ဘယ်ကြက်နိုင်တော့ဘူးမတတ်နိုင်တော့ဘူးရိပ်မိဗလားအဲ့ဒါတွေကအမှန်တန်ရှုပ်ပါတယ်တဲ့ဒါကြောင့်အေလွန်ပူဇော်စောစောမိုးချုပ်သာဝရုံနဲ့လောက်ရမှုပြုအပ်ကိစ္စဆိုတဲ့ခင်ဗျားတို့လူမင်းများအောင်တဲ့ကြောင်ပြင်းတဲ့ဖြင်းတဲ့ကြောင်က16ကြောင်ရှိတယ်ဘုရားအဲ့ဒါလည်းသိတယ်ခင်ဗျားတို့ရိပ်မိဗလားဘုရားကဒါလည်းသိတယ်အေလွန်ပူဇော်စောစောမိုးချုပ်သာဝရုံနဲ့လောက်ရမှုပြုပြီးအခါဆွမ်းလျောပါရမီကံရပြန်ဆွမ်းတဲ့နာရဲကြပျောက်ဆနာသောလတာသည်ပညာဘာလခြုံကောင်းသည်ကိုလူမများအောင်တဲ့ကြောင်16ကြောင်ရိပ်မိဗလားအေးရင်လည်းအေးကြောင်ခေါ်ရတာပဲအေးဒီနေ့တော့မလုပ်ဘူးပူပြန်တော့အမတက်ပေါ်ပါလားစောပြန်တော့မုတ်ချုပ်သွားတော့စားပြန်တော့ဝါတော့ဘယ်ပါတော့ပါရကိုရှိသေးရလားလုံးချိန်ကုန်မပါတော့ပါဘူးတရားဓမ္မတွေလုံးကုန်ပြီအဲ့ဒါဘုရားကဥက္ကမောင်အင်္ဂုတ္တပါဠိတော်သေချာဟောတာသေချာဟောတာဒီကြောင့်နေခေါ်လိမ့်မယ်မင်းတပည့်တွေသေချာစဉ်းစားသေချာပြောပြခဲ့တာရှင်းမလားမင်းကတော့ရှိလောပြီးဟောနေမင်းတပည့်တွေအကြောင်းလေးလျှောက်ခိုးနေတာရှင်းပြီဗလားဒါဖြင့်ဆရာသမားကြီးစေနာမေတ္တာကိုလည်းခင်ဗျားတို့ကချောင်းမြတ်တော်အဖြစ်၎င်းကိုယ်ကိုသနာတော်အဖြစ်၎င်းကြောင့်ကိုတော့တတ်တာပါစီရိပ်မိဗလားဘာလို့ရမလဲကြောင့်ကိုတော့တတ်တာပါစီဆိုတော့ဘယ်ခင်ဗျားတို့ကပါမမပါတော့ပဲရိပ်မိဗလားအမလေးတရားဓမ္မတွေတို့နိဗ္ဗာန်မရောက်တာဒုက္ခကတိငိမ့်တာတရားဘုန်းကြီးညံ့လို့လားတို့ကြောင့်ကိုကောင်းလို့လားဆိုတာဝေဖန်ကြည့်ပါဦးအတော့ဆိုးသွားပြီရှင်းပြီနော်ကောင်းပြီဒါဖြင့်ဒကာဓမ္မတို့တရားကိုပဲဒီသုဘယံကြီးကအခုจิตတို့ကိုအကုန်အားပေးသွားကောင်းငင်မှာခြေရရှိသလားဆိုတော့ဘယ်နဲ့ဖြေရှိပါဘူးဒီဘုရားသာသနာမှတပါးတခြားသောအဆုံးအမတွေနဲ့သောတာပန်သရဂါအနာဂံဖြစ်နိုင်ပါရဲ့လားဖြစ်နိုင်ပါဘူးသင်္ခါရတရားမြဲသလားမြဲပါဘူး။ဒါဖြင့်သင်္ခါရတရားမမြဲဘူးဆိုတာခင်ဗျားတို့ရှုဝေဒနာကြိုက်တယ်လို့ဝေဒနာသင်္ခါရတရားပဲအဲ့ဒါမမြဲတာရှုနေစိတ်ကြိုက်တယ်လို့စိတ်ရသင်္ခါရတရားအဲ့ဒါဘာလို့မမြဲဘူးတော့ရှုနေသူ့ဟာသူမက်ဖြစ်ပြီးသူ့ဟာသူဆောက်တော့မှာမမြဲတာသိတာမက်ပဲရှင်းမလားအဲ့ဒီလိုမမြဲဘူးတော့ရှုနေလို့ရှိရင်ပြင်စင်ကြီးက5ခုမက10ခုမဖြစ်ပြီးဥက္ကမောင်မနေ့ကတိုင်းဆောင်းမှာပဲအဲ့ဒါจิตတို့ကရောင်ကိုလွတ်ဖို့ပဲအရေးကြီးတယ်တရားပြကတော့ဖြင့်ရှင်းနေပြီပြီးတော့ခေါင်းကသူ့ဘာယံကြီးကလည်းရှင်ဖျားမရှိရင်သောတာပန်သရဂါနာဂံယံတွေသုံးသွားတယ်သွန်သွားတယ်ကုန်သွားတော့နောက်မဖြစ်တော့ဘူးလားမေးတော့လေဟာဘယ်ခါမှဆိုရှိတယ်ကြောင်လွတ်အောင်ကြောင်ကိုလွတ်အောင်မင်းတို့ဒီကားလို့ရှင်ကြိုးစားကြမှာဆိုဘယ်တစ်ခါမှဆိုကိုယ်ဒုက္ခသိတဲ့နိဗ္ဗာန်ရှိတာကြီးပဲအဲ့ဒါနိဗ္ဗာန်ကိုလည်းတစ်ခါဟောတော့ဒကာဓမ္မတွေသိတဲ့အတိုင်းဒီခန္ဓာကကန့်ဒီခန္ဓာအဆုံးမှာပါရှိတယ်နိဗ္ဗာန်ကလည်းဝေးသလားဝေးပါဘူး။အိုးစိတ်ဝိလည်းပဲရှုပ်ပြီးတခြားရှာလို့မတွေ့ပဲဖြစ်နေတာ။သဘောကျ။ဒါဖြင့်ဓမ္မတို့သင်္ခါရတရားဆိုတာခန္ဓာ၅ပါးကိုဆိုတယ်။အဲ့ဒါလေးကိုဘယ်တော့မှမမြဲတာလေးမြင်မရှိဘူး။ဟောပေါ်လာပြန်မမြဲဘူး။ဟောပေါ်လာပြန်ပြီဖြစ်ပြီးပြက်ပြန်ပြီဖြစ်ပြီးပြက်ပြန်ပြီလို့ရှုတာနေဝေဒနာကြိုက်တယ်ဝေဒနာရှုနော်စိတ်ကြိုက်တယ်လူစိတ်ရှုဓမ္မနုပါဒနာကြိုက်တယ်လူကသစ္စာကြီးရှုနေသစ္စာကြီးရှုနေတာဖြစ်ဒုက္ခကြီးရှုနေအဲဒီကဲတော့ရှုနေလို့ရှိရင်ဖြင့်သေးသေးချာချာဘယ်အခါမှဆိုခိစ္စပြီးတယ်အဲ့တော့သူ့ဘာမှာဒီဖျားနာမှာထိုင်ပြီးကဟောပြိဋိဘံဆံကနီးနေပြီမနေ့လည်းပြိဋိဘံဆံမယ်နေဗ္ဗာန်နီးလို့ရှိရင်တော့ဘယ်ယောဂပြင်းလာပြီအဲ့ဒီကသူ့လည်း
ဒါလေးသင်္ခါရသတ္တရဏတိကွသင်္ခါရတရားအဖြစ်ဘယ်တော့မှခိုင်တယ်လို့မရှိဘူးဆိုတော့အဲ့ဒါမင်းနှလုံးသွင်းလိုက်ပြီးတော့ဒီနာနဲ့နှလုံးသွင်းတာပဲဥပါရင်မှန်ပါပါအနာဂတ်တည်းလေဗျမှန်ပါပါသင်္ခါရတရားအနတ္တကိုနှလုံးသွင်းလိုက်မှန်ပါဒါသင်္ခါရတရားမှန်ပါဘယ်တော့မှမမြဲတာလေးမြင်လိုက်တာနဲ့တရားဓမ္မတို့ဖြစ်ပြမြင်လိုက်တာပါပဲအဲ့ဒါနဲ့သူအနာဂတ်ဆိုတာရေးမိပဲသဘောကျပြီဒါခင်ဗျားတို့လှုပ်တတ်ပါလားလှုပ်တတ်လို့ရှိရင်ဘယ်အချိန်မှဆိုသောတာပန်သရဂါနာဂံယနာမဖြစ်နိုင်တဲ့အချိန်မရှိလို့ဆုံးဖြတ်ချက်ချရှင်းပြီနော်ကဲယနေ့ဒီရင်တော်ပါ